ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အနယ်လီသမှုတော်ဟာတောင်းလာရေးတက်တော်များအရက်လီမြင့်နာမှာဝင်းရံပစ္စုထားပြီးပါပြီတဲ့ပြပြပါပြီသူများကြောင့်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ video file ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်းရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်မင်းညာကကျွန်တော်ပြောခဲ့တယ်နော်မြင်းညာတောင်းတာနှစ်ထိုးကြီးမလိုက်အနီအောင်ဆင်ထို့သူပြင်ဦးလင်ကိုတိမ်မှရမယ်ဆိုရဲခေါင်းစဉ်နဲ့မနေ့ကပြောပြီးမှာဒီနေ့ကျွန်တော်တို့ဇွန်လေးတုံးတက်မဲ့ခေါင်းစဉ်ကမန္တလေးကို၄ဘက်၄တန်ဝိုင်းထားလိုက်ပြီဆိုရဲခေါင်းစဉ်ဖြစ်ပါတယ်မန္တလေးသူမန္တလေးသားတို့လက်ခမောင်းခတ်ပြီးထကြွလို့အချိန်ရောက်လို့လာနေပါဆိုတော့ဒီကြောင်းကိုမဆွေးနွေးခင်ပါဒီကောင်းစဉ်ကိုမဆွေးနွေးခင်ပါမောင်တော်ဆော့သွားပြီမောင်တော်မျိုးကိုအာခတ်တက်တော်ကြီးတိမ့်ဖက်ရရှိသွားပြီဆိုတော့တည်င်းနေတယ်တက်နေပါတယ်အတီးပြို့ကိုကျွန်တော်စူးစမ်းနေသေးပါတကောင်းတပိတ်ချင်းကတပိတ်ချင်းမျိုးနယ်အပိုင်တွေကတကောင်းကိုလည်းဝင်ရောက်တိုက်ခတ်တိမ့်ဖက်ထိုးစစ်ဆင်မှုကြီးရှိပခုတ်ကူမှာမြိုင်ပခုတ်ကူစစ်မှုထမ်းလူစစ်မှုထမ်းတဲ့လူတွေတင်ဆောင်လာတဲ့ကားကိုကြားဖြတ်ထိုက်ခိုက်မှုရှိရှောင်းပြောပြစရာမလိုတော့အောင်မွေးနေတယ်နှထိုးကြီးမြေပြတ်ဒေတာကြီးဗမာပြည်ရဲ့မြေပြတ်ဒေတာကိုစပြီးတတ်တော်ဝင်လာငင်းညံတောင်းတာငင်းညံအထူးစစ်စင်ရေးဒီကနေ့ဘင်းချက်ကမိမာထွက်တယ်ဆိုတော့အမဒီကရရှိလာတဲ့လာရှိုးလေစိတ်နောက်တစ်ခုကအာခတ်တော်အေကရရှိလာတဲ့ငပလီမစင်လေစိတ်လေစိတ်နှစ်ခုရရှိသွားပြီဖြစ်တဲ့အတွက်လေစိတ်ကြီးရှိပြီးလက်နက်များချပေးမယ်ဆိုတော့ဒေါက်တာသာသာဒီအချိန်မှသာရှိခဲ့ရင်စပါ။နောင်တိတ်မကြခင်ကာလမှာ DNA ကလေးစိတ်တစ်ခု MNDA ကလေးစိတ်တစ်ခု Arakatoro A ကလေးစိတ်တစ်ခု MBY PDF ကမန္တလေးလေးစိတ်တရာဝူလေးစိတ်ရှန်တဲလေးစိတ်ကြောက်ထုလေးစိတ်လေးခွင်းဒါတွေ ਨੇ ကျွန်တော်တို့လေးကြောင်းရေကြောင်းအရက်၄မျက်နှာအရက်၈မျက်နှာအရက်၁၆မျက်နှာထပ်အောင်မြည်မြင်မှမချမ်းနွားလာအောင်တပါကဲ့သို့တခုံတို့စစ်စင်မဲ့ငါတို့ຫນွေဦးတော်လန်ရေးရဲ့လိုင်းလုံးကြီးကိုလိုင်းလုံးကြီးဟာဖတ်စစ်တက်ကိုတိုက်စားဝါမျိုးလိုက်နိုင်တော့မှာဖြစ်ပါလေဒီနေ့စင်ကောင်းကြတဲ့တခုညှက်ပြောပြမယ်တန်းကြော်တက်ထောင်မှုလာရှိုးထောင်မှုတန်းကြော်တက်လော့အောင်ပြီးပါကျွန်တော်နိုင်ငံအချင်းသားများလည်းကွာအချင်းသားတွေလာရှုထောင်ထဲမှာ29 28ဒီရက်တွေမှာစစ်တပ်ကရန်တမ်းပစ်တဲ့လက်နက်ကြီးတွေကြောင့်အချင်းသား40တေဆုံးခဲ့ရပါတယ်40တန်ရာရတယ်လို့ယာနေချင်ရှိပါတယ်အဲ့ဒီတေဆုံးမှုရဲ့တရားခံဟာတန်းကြော်တင့်လာရှုထောင်ပိုင်းတန်းလျှော်တန်းကြော်တင့်ထောင်ကိုတကားပိတ်ပြီးထွက်ပြေးတဲ့အတွက်ထောင်သားတွေဟာအချင်းတော်မှာရှိနေတဲ့အချင်းလူအချင်းသားတွေဟာမရရအောင်ဖောက်ထွက်နိုင်လို့သာလောက်တတ်ရှင်တာဖြစ်ပါတယ်အချင်းလူအချင်းသားအားလုံးကိုတေတွင်းနဲ့ပို့ခဲ့တာဟာလာရှိုးထောင်ပိုင်တန်းကြော်တင်ဖြစ်တဲ့ဆိုတော့ကြားညက်ပြောပြစီဟိုတကာကဘုံမှုတယောက်ဖွင့်ပေးတယ်ဆိုတဲ့သတင်းစကားမှားယွင်းသွားတဲ့အပေါ်မှာလည်းနားလည်ပြီးကြပါဒါကတရားအတင်းကြီးကဒီလိုပဲလက်နေပြအရေးပေါ်ဖြစ်ပေါ်နေတော့လွဲရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီလက်ရှိတော်လှန်ရေးကာလမှာသတင်းတင်ဆက်မှုပုံစံတွေဟာအရင်ကာလတွေထက်ပုံမှုအများကြီးပြောင်းလဲလာပါတယ်ကျွန်တော်ဆိုရင်ဒီကနေ့
လွန်ခဲ့သောမိနစ်ပိုင်းကရတဲ့သတင်းအထိကိုနောက်ဆုံး update ကုရအခုပြောအခုတင်အခုချက်ချင်းထုတ်ပြန်တာဒါကြောင့်တခါတလေကြရင်အချိန်နဲ့မြပြောင်းလဲသွားတဲ့သတင်းဖြစ်စဉ်တွေပေါ်မှာတချို့ငားယူသွားတဲ့လူတွေပေါ်မှာနားလေပေးဖို့ကျွန်တော်ပြောလို့ပါတယ်အဲ့တော့ Telegram ကိုလာပို့ကြတနိုင်ငံလုံးကစစ်တပ်တောက်တိုင်တွေကိုကျွန်တော် Telegram channel ကပေါ်ပြပြီဖြစ်တဲ့ကြောင်းတရားဝင်ကြေညာပါတယ်သတင်းချင်းနဲ့ပြောလို့ရတယ်ပြောပြီးတဲ့အခါကျတော့မန္တလေးကို၄ဘက်၄ဒံ wider light ပြီးဆိုတဲ့ခေါင်းစဉ်လေးနဲ့စကြရအောင်လူပဲကြောမင်းကပြောလိုက်ရင်လေကြီးလေချင်းနဲ့မနေ့ကပဲပြောတယ်နှထိုးကြီးမြင်းညံတောက်တာမလိုက်အနီရောင်အစ်စ်တော့လို့ပြောတာနောက်နေတယ်များမှတ်လားမသိဘူးဒီနေ့ကျွန်တော်တို့အစ်စ်ကတော့တပေချင်းတပေချင်းတဲကတကောင်းပါသွားတယ်နော်အတကောင်းကဘယ်သူဘယ်တက်တွေစီးရပြီးတော့ဘယ်တက်တွေဝင်တိုက်ပြီးတော့တကောင်းကနေနေပြီးတော့ဒီဆစ်စင်ကြီးနေပြီးတတ်မှတ်ထားတယ်ဆိုတာတွေလည်းကျွန်တော်တို့သိပါတယ်မပြောတဲ့မပြောအပ်သေးတဲ့အတင်းစကားတွေကိုမပြောသေးတာပဲရှိပါတယ်เนาะအစလေးပြီးသားခဲ့အဲ့တော့မန္တလေးမြို့ကိုလေးဘက်လေးတန်ဝိုင်းတာလိုက်ပြီးဆိုတဲ့တင်းစကားလူမျက်ကြော်ကပယ်ဆောင်လာပါတယ်မန္တလေးမြို့တော်ကမြို့တော်သားအပေါင်းလက်တို့လိုက်ပါဗိညာဉ်တွေကိုဝိုင်းတာလဲပြောပြမယ်တပသိန်ကြီးမရရစင်ကူတချမ်းတပေါက်တွေ့တယ်เนาะဒီမှာပြင်ဦးလွင်နောင်ချိုပြင်ဦးလွင်လာရှိုတပေါက်နော်နောက်တဲ့ပခုတ်ကူမြိုင်6ဦးတပေါက်နော်နောက်တဲ့နှထိုးကြီးမြင်းကြံတောင်တာမလိုက်ဒါတော့မိတ်ချီလာပါအုတ်ချက်မိသွားပါလေရှင်းတယ်နော်မနေ့ကကျွန်တော်ကော်ပတ်တယ်ပါကိုယ်မဲ့တော်ကြီးရဲ့ခွားချက်အစင်မို့လို့အုတ်ချက်တယ်။အဲ့တော့ချက်မှလို့မြင်းမြင်းခုံတို့ဘတ်ဘတ်ဘတ်လေးကွက်ခုံလိုက်ပါတယ်။မန္တလေးမြို့လပခဆိုတဲ့အလဲပိုင်းတိုင်စစ်ဌာနချုပ်ဆိုတဲ့နေရာကြီးကိုလေးဘက်လေးတန်းဝိုင်းရံပိတ်ဆို့ထားလိုက်နိုင်တဲ့အခြေအနေကိုရောက်ရှိနေပါပြီ။မရယာစင်ကူပသိကြီးအောင်တပြေဘီလက်ပြေစက်ယုံဘက်ကဝင်လာမလားဆိုပြီးဖတ်စစ်တပ်ဟာပသိကြီးဘက်မှာအပြင်းတန်ထိုးခံစစ်တွေပြင်တဲ့အိတ်တွေကမန္တလေးကျောပေါ်မှာတဲ့အိတ်တင်ပြီးနန်းတော်ရှိဆရာတင်မဟုတ်တော့ပဲနန်းတော်ရှိတဲ့အိတ်တင်အဖြစ်ကိုရောက်နေတဲ့ဖတ်စစ်တပ်ညိုင်ချောင်းဒီတကြောကအပေါက်အခုနောက်ဆုံးညင်းကြံတောင်တာနှထိုးကြီးဆိုရင်အပေါက်တတောင်းဘက်ကဝင်မယ်ပေါ့အပေါက်၄ပေါက်အရက်၄မျက်နှာပိတ်ဆို့ထားလိုက်ပြီဖြစ်ပါတယ်နောက်ပြင်းနေပေါ့နော်မန္တလေးမြို့ကိုအရက်၄မျက်နှာပိတ်ဆို့ထားလိုက်ပြီဖြစ်တဲ့အတွက်မင်းပယ်ပြေးမလဲလာပါခလို့ကျွန်တော်ဒီနေရာကနေမေးချင်ပါသေးအရက်၄မျက်နှာတွေရဲလားဆိုတော့မဟုတ်ဘူးကျွန်တော်အများနဲ့ပြောတယ်နော်ချီးပါရင်တော့ခေါင်းပေါ့ပါဒရုန်းပေါင်းရာနဲ့ချီတဲ့ဒရုန်းတွေက drop ပုံနေတဲ့နန်းတွင်တွေကတက်တွေကို short ရိုက်တော့ဘယ်နှလုံးနဲ့မရယာကနေပြစ်လိုက်ပါလေဆိုတဲ့အတန်မျိုးတွေလပကနဲ့နပကအလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ပါဒုတိယနေရာလိုက်ဖို့ဗမာပြည်ရဲ့စစ်တိုင်းဌာနချုပ်ကိုပထမဆုံးသိမ်းယူလိုက်တာကတော့အရှိမြောက်တိုင်းစစ်ဌာနချုပ်အခုဒုတိယနေရာလိုက်နေတာကတော့နပခပဲအရင်ဖြစ်မလားလပခပဲအရင်ဖြစ်မလားအနောက်ပိုင်းစစ်ဌာနချုပ် AA ရဲ့အာရခတ်တတော်ရဲ့အန်စစ်ဌာနချုပ်ပဲဖြစ်မလားမန္တလေးမြေပြတ်နှွင်ပြင်းတွေကပထမဦးဆုံးမြို့ပြသို့ခြီလာမဲ့တတော်တွေရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကြီးဖြစ်မလားဆိုတာကိုတော့ကောမမလူကြီးမင်းတို့ဂျေတာပေးခဲ့ပါထအောင်မြေပြင်အရက်၄မျက်နှာအရက်၈မျက်နှာအရက်၁၆မျက်နှာထအောင်မြေပြင်မှာမချင်မင်းတို့ကိုငါတို့နွာလာအုတ်တပါကဲ့သို့တစ်ချိန်လုံးထိုးစစ်နေမဟာဗျူဟာမြောက်တော့ဆစ်စီမှုတွေအခုမြင်ကြပြီလားဒီနေရာမှာမန္တလေးလပခကိုပြောရင်းနဲ့မန္တလေးတိုင်းရဲ့အခြေအနေကိုကျွန်တော်မန္တလေးမြို့မန္တလေးတိုင်းမန္တလေးမြို့ရဲ့အခြေအနေလေးကိုကျွန်တော်ထည့်သွင်းပြောကြားချင်ပါသေးတယ်မန္တလေးမှာ
ဆိုးလိုလိုတခိုးလိုလိုကပိုင်းတိုင်းလိုလိုကလေးကဝကောင်တစုကဓာတ်တိုင်ဒီမှာဆာလိုက်ကြိုက်ပြီးတရုတ်လူမျိုးတွေနဲ့တရုတ်လူမျိုးတွေနဲ့ဗမာကျွန်တော်မြန်မာလူမျိုးတွေကြားမှာသွေးခွဲအမုံတရားလူမျိုးကြီးဘာသာကြီးပုံစံပရိပခပုံစံတစ်ခုအကွက်ဆင်လာပါတယ်ဒါကိုတတိထားကြရပါမယ်ဗျာစစ်တပ်ရဲ့သဘောတရားဟာစစ်ရှုံးတော့ခံပြီးဆိုရင်ဘာသာကြီးလူမျိုးကြီးတက်ရှုံသွေးခွဲမှုပရိပခဆောင်ရွက်နေရှိပါတယ်တေဥပမာရိုက်ပွဲကရင်ဗမာရခိုင်ဗမာအစရှိတဲ့ကလာဗမာအတိကယုံဒါတွေဆောင်ရွက်နေရှိတယ်ဆိုတော့သတိချက်ပါဖက်စစ်တပ်ကကောင်တွေကဘာပြောလဲဆိုတော့sorry အဲ့ဒီမန္တလေးလူမိုက်လူလူတခိုးလူလူဂျဘိုးလူလူပြူစောတိလူလူပြည်သူစစ်လူလူကောင်တွေကဘာပြောလဲဆိုတော့မန္တလေးတိုင်းမန္တလေးတဲ့ကိုဒုံတလုံးကြခဲ့ရေပေါ့ sorry ချောတိုင်းဒုံတလုံးကြရေနဲ့တရုတ်အိမ်အိမ်မီးရှို့မယ်ဆိုတဲ့စကားအဲ့ဒီကောင်တွေကိုကျွန်တော်တောက်လျှောက်မှတ်တမ်းရှုနေပါတယ်တည်တဲ့လူရှိရင်လည်းကျွန်တော် Telegram မှာလာရောက်ပေးပို့ပါကျွန်တော်တို့ဆင်နွှဲနေတဲ့တော်လန်ရေးဟာလူမျိုးတစ်မျိုးဘာသာတစ်ခုအတွက်မဟုတ်ဘူးလူမျိုးပေါင်းစုံဘာသာပေါင်းစုံသွေးစည်းညီညွတ်မှုနဲ့နိုင်ငံတော်တစ်ကိုတည်ဆောက်မဲ့တန်တိတ်ထန်နဲ့ချီတက်နေတာတိုက်ပွဲဝင်နေတာဖြစ်ပါတယ်မြန်မာပြည်မှာတရုတ်ရှိတယ်အစ္စလာမ်ဘာသာဝင်ရှိတယ်ခရစ်ယာန်တွေရှိတယ်ဟိန္ဒူဘာသာဝင်ရှိတယ်ဗုဒ္ဓဘာသာမြန်မာတွေရှိတယ်အစရှိတဲ့ဘာသာလူမျိုးပေါင်းစုံတာမန်ပြည်သူလူလူအနေနဲ့ကတော့တူဦးတူဦးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်နဲ့ဖက်ဆက်တဲ့ဆင်လွဲလာမယ်ဘာသာရေးလူမျိုးကြီးမှိုင်းကိုတတိရှိကြကျွန်တော်တို့တရုတ်ကိုပြောနေတယ်ဆိုတာတရုတ်အကျိုးစီးပွားတရုတ်အစိုးရရဲ့ policy တရုတ်အစိုးရရဲ့ကိုကြိုးကြည့်စီးပွားရေး policy ကိုပြောတာမဟုတ်ပါဘူးဟာစီးပွားရေး policy ကိုပြောတာဖြစ်ပါတယ်ပြည်သူလူထုတရုတ်နိုင်ငံတွင်ကပြည်သူလူထုကိုကျွန်တော်တို့ရန်မုံပွားနေတာမဟုတ်ဘူးဆိုတဲ့ကြောင်းတိတိလင်းလင်းကျင်းရပါတယ်ထို့သူမြန်မာနိုင်ငံတွင်ကတရုတ်မြန်မာနယ်ပွားတရုတ်လူမျိုးတွေကိုလည်းမုံတီးနာကြီးနေခြင်းလုံးဝမရှိပါဘူးကျွန်တော်တို့တရုတ်ကိုပြောဆိုနေခြင်းနဲ့ပတ်သက်ပြီးတိတိကျကျရှင်းရှင်းလင်းလင်းကျင်းရချင်တာကတရုတ်အစိုးရတိတ်ချစ်တဲ့ဆိုရအခွင့်ကိုဂျိုးချစ်စီးပွားရေး policy နဲ့သူရဲ့ policy proxy ကစားမှုတွေ policy ကစားမှုတွေစီးရေးဆွတ်ဖတ်မှုတွေနိုင်ငံရေးဆွတ်ဖတ်မှုတွေကိုကျွန်တော်တို့ပုတ်ပွင့်လင်းလင်းပျောက်ပျောက်တင်းတင်းပြောဆိုခြင်းသာဖြစ်ပါဒီလိုပြောဆိုခြင်းတွေဟာတရုတ်နိုင်ငံတွင်ကပြည်သူလူထုနဲ့ဗမာပြည်ထဲကတရုတ်ပြည်သူလူထုတရုတ်ဗမာနယ်ပွားတရုတ်လူမျိုးတွေနဲ့လုံးဝလုံးဝမသက်ဆိုင်အောင်ဒီနေရာကနေတိတိလင်းလင်းကျင့်ကြပါလေဒီတောင်းမိလောင်ရင်တောကမတောကြောင်ရင်လက်ကမောင်းခတ်တယ်ဆိုတဲ့အတိုင်းပဲအချောင်းလေးအချောင်းစားကပိုင်းတိုင်းလူလူတခိုးလူလူကောင်ကြီးကတော့အခွေရေးယူဖို့လှုပ်ဆောင်နေပါလာရှုံးမှလည်းဒီအတိုင်းပါပဲဆိုင်ဝဲကိုဝင်ရောက်ခိုးတာလေးအိမ်ကြီးဖြတ်ခိုးတာလေးတွေ့ရပါတယ်ဒါကလည်း DNL လေးတို့MND တို့တက်တွေကတရဆက်အေးအေးမှုရှိပါတရင်ကောင်းပြောပြရရင်လာရှုအိမ်ပြန်လို့ရပါပြီမတူပြီးအိမ်ပြန်လို့ရပြီဆိုတဲ့ကြောင့်တရားဝင်ထုတ်ပြန်လိုက်ပါလာရှုမျိုးကိုပုံမှန်တန်ရှင်းရေးတွေဆောင်ရွက်ပြီးသွားပြီမြို့ဟာပုံမှန်အနေထားပြန်ဖြစ်သွားပြီ MND ရဲ့အုတ်ချုပ်မှုအောက်မှာလွတ်မြောက်နေမည်ကြီးအဖြစ်စစ်ခွေးကိမဲ့စုံဖြစ်ကြောင်းကြေညာလိုက်ပါဟုတ်ပြီကျွန်တော်ညီုံချုပ်လိုက်ဒီဆွေးနွေးမှုရဲ့ညီုံပိုင်းကိုကြည့်ရတယ်အာရဘတ်တော်အေရာကွာငတိုင်းချောင်းလမ်းစုံကွာငတိုင်းချောင်းလမ်းကွာကိုစပြီးစစ်စင်နေတယ်ဆိုတဲ့သတင်းတွေထွက်လာတဲ့အတွက်မနေ့ကအေယော်ဒီသားတွေပျော်ကြတယ်ဗျဝင်လာခဲ့ပါအေအေဝင်လာခဲ့ပါဆိုပြီးအေယော်ဒီသားတွေပျော်နေကြဖက်စစ်တပ်ဟာလေဒါကိုကြုံမြင်တဲ့အတွက်တာပေါင်းငတိုင်းချောင်းတကြောပါပြင်းပြင်းထန်ထန်ခန့်စစ်ပြင်းနေလို့လေကျွန်တော်တို့ကြားသိထားရကိုပတိန်ကရှိတဲ့စစ်ဌာနချုပ်ဒ
ဒီဟာဖက်စစ်တပ်ရဲ့ထွက်လန်းဖြစ်မလားမရောက်နိုင်ထွက်လန်းဖြစ်မလားဆိုတဲ့စဉ်းစားမှုရှိရလို့ကျွန်တော်အမြဲတမ်းပြောပါအဲ့တော့လက်ရှိမှာအဖရိကန်တိုင်းစစ်ဌာနချုပ်ရဲ့ရတကမော်လမြိုင်စစ်ဌာနချုပ်ရဲ့ပသိမ်ကစစ်ဌာနချုပ်ရဲ့ရန်ကုန်တိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနချုပ်ကျိုင်းတော်တောင်ကြီးစစ်ဌာနချုပ်ရှိနေပိုင်းတိုင်းနော်ဒီကနေပြီးတော့စစ်စီမှုစစ်ကူအာပို့နိုင်တော့တဲ့အခြေအနေဖြစ်သွားတဲ့အတွက်ခုနကျွန်တော်ပြောသလိုပဲလပခနဲ့နပခအလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဘယ်ဟာအရင်ကြလဲဆိုတာကိုမမရေးချပေးခဲ့ပါအဲ့တော့မန္တလေးမြို့တော်သူမြို့တော်သားများခင်ဗျာကျွန်တော်လူမြတ်ကျော်မလေးစားတော်အတင်ပြအစီအခံလို့ဒီမှာမန္တလေးမြို့ကိုတော်လိုက်တက်များလေးဘက်ဒေးနံဝိုင်းသားပြီးဖြစ်ကြောမန္တလေးမြို့ကိုမကြခင်နွားလာအောင်တမကဲတို့တရှိန်လုံးထိုးစစ်ကြီးတဲ့ဝင်လာပြီဖြစ်ကြောင်းဝင်လာနိုင်ပြီမြောက်များစွာရှိကြောင်းအရက်လေးမျက်နှာအရက်ချောင်းမျက်နှာအရက်ရှိမျက်နှာအရက်ဆက်ချောင်းမျက်နှာထောက်အောင်နေပြီမှာမကြက်ဖက်စစ်တပ်ကိုထိုးစစ်စီမို့တော်လိုက်တပ်တွေနေမှာညမှာစူးစမ်းနေလျက်ရှိကြောင်းဒေသစွာပြပြစီမို့ဟာအဲ့တော့တရာဦးလေးစိတ်ကိုဖြတ်ပြီးတရာဦးကနေဝင်လာမှမြင်းညာနှလုံးကြီးတောက်တာမလိုက်ကတော့တက်မရှိတော့ easy သိမ့်လို့ရတယ်မြင်းညာနှလုံးကြီးတောက်တာမလိုက်ပြင်စီဒါရီရရင်မိတ္တီလာပါတခါတည်းတန်းပိတ်ပြီးသားဖြစ်လာတယ်လို့ကျွန်တော်ပြောတာပါဒါမိတ္တီလာကလာမဲ့စစ်ကူနန်းကြောင်းကိုဖြတ်တောက်လိုက်တဲ့အခြေအနေမျိုးလို့ယူဆရတယ်တပတ်မှမရေရစင်ကူတပိတ်ချင်းဒီလိုပဲစစ်ကူလမ်းကြောင်းကိုဖြတ်တောက်လိုက်ပြီးပြည်ဦးတွေမှာအော်တိုကျမယ်အရေးအကြောင်းမျိုးပါဗျာပြည်ဦးတွေကိုတကယ်ဝင်ခဲ့ရောဖက်စစ်တပ်မရောက်နိုင်တာဘယ်နေရာကစစ်ကူပို့ရမှာမသိတော့အောင်ကိုအတော့အဆုတ်အဖိအဖို့စစ်ယူဟာကြနာတော့ကစားနေတဲ့ရှမ်းမန်းစစ်စင်ရေးကြီးကိုတတိုင်းပြည်လုံးတောင်းတောင်းဖြတ်ဖြတ်ကြိုးစုံနေကြတယ်ဆိုတာလေညင်ကြပြီဖြစ်ပါမှာဘုဘဘိုးမိတ်ဝိုင်းတော်ဘမပြီးအထပ်ပိုင်းမကြခင်ရပိုင်းအပီးသိမ့်မယ်လို့ပြောရင်ဒီညတော့ဒီရအောင်ကျေးဇူးတင်